ကာရိုက်တာအဲ့ဒါမှပေါ့ငါဥပေါ့ဆုံးဖြတ်ချက်တစ်ခုအဲ့လိုခြေတုံချတုံဖြစ်တဲ့အဲ့လိုယောက်ျားတယောက်ဟုတ်ဖောင်းမဲ့အရာလေးတွေဒီထဲမှာပါတဲ့အတားတွေကတော့သူကလည်းသူလောက်ရမယ့်နေရာလေးတွေရှိပါတယ်ကျွန်တော်လောက်ရမယ့်နေရာလေးလည်းရှိပါတယ်အဲ့တော့ရုပ်ရှင်ကထွက်လာမှပဲကြည့်စေချင်ပါတယ်ဘာဖြစ်လို့ဆိုတော့အရင်ကြုံမပြောချင်လို့လဲတော့တဲ့စာရောတော့ကျူတင်ပြင်စင်တာတော့ဂျင်းစော့တယ်ပေါ့နော်ဂျင်းစော့တယ်စော့ပြီးတော့အချိန်မှစစ်ပတ်တွေထွက်လာမှဆိုလို့လေရွာရွာသားဆိုတော့စစ်ပတ်အရင်ထွက်လို့မရတော့အစားပြန်စားဖြစ်ပါတယ်စကားပေါ်မှာတည့်ရမှုအများကြီးရှိမှာပါဘာဖြစ်လို့ဆိုတော့ဟိုနာမည်ကြားတာနည်းနည်းအဲ့လိုတမျိုးလေးဖြစ်တယ်လို့ကြီးတဲ့တကယ်လို့ကြီးရမယ်ဆိုလို့ရှိရင်လည်းကြီးရတဲ့အခါကျလို့ရှိရင်လည်းပရိသတ်တွေနည်းတကယ်တမျိုးလေးဖြစ်မှာပါအရန်ပြောရှိရမှာဘာဖြစ်လို့ကျွန်တော်တော့မှတွေးပြီးတော့အကုန်လုံးဟိုကိုချမ်းနဲ့လည်းပထမဆုံးရိုက်ပြီးမှာပါနော်ထူအောင်လုပ်နေလည်းပထမဆုံးရိုက်ပါဒါမဲ့ဂျေမာတွေ့တဲ့ချိန်မှာအကုန်လုံးပြေပြေပေါ်ပါစားနေရဆိုတော့ကျွန်တော်ရှူတင်ကိုမြန်ရောက်ချင်ဟုတ်အဲ့အဲ့ဒါတော့စောပါသေးတယ်ကျွန်တော်ကိုယ်နဲ့သေချာမရိုက်ရသေးတော့လေဟိုဟာအဲ့ဒါနည်းနည်းလေးကြာမှာပဲပြောပါမယ်ဗျာဟုတ်အဲကျွန်တော်လောက်ရမဲ့ character ပေါ့နော်ဟိုမတူညီတာလေးလက်ခံဖြစ်တယ်ပြီးတော့ဟိုကျွန်တော်ကဟိုဘာအခန်းများတာနေတာကြီးကျွန်တော်မတွေးပါဘူးကျွန်တော်လောက်ရမဲ့အပိုင်းလေးမှာကျွန်တော်ဘယ်လောက်ထိလောက်ရမလဲပေါ့နော်ဟိုကျွန်တော်ကိုကျွန်တော်ပဲဟိုပေါ့ဒီဒီဇလန်နဲ့အဝင်ခွင့်ချဖြစ်အောင်တော့ကျွန်တော်လုပ်ပါတယ်ဟုတ်ဗျာကွဲပြတာပေါ့အရန်ကွဲပြရှေးရကိုင်းနဲ့ဟိုအရန်ကွဲပြပါတယ်ဘာဖြစ်လို့ဆိုတော့ဒီကိစ္စမှာအဲ့လိုငအူဗျအဲ့လိုပေါ့နော်ဟိုစိုင်းစရာလို့အေးတာမျိုးမဟုတ်ဘူးလေဥတာတသက်ဟုတ်အဲ့လိုမျိုးပဲဟုတ်ကြာပြီရေးထားတာတော့လေဘာလောက်ရှိပြီထင်တယ်ကျွန်တော်စိတ်က9လ8လလောက်ရှိပြီထင်တယ်ကြာပြီဟိုဒီချင်းလေးကိုရှင်းမယ်နဲ့ပဲသူ့ကိုခဏနေပါဦးဒီစိတ်လေးမလဲပါဘူးစိတ်ပါတဲ့အချိန်ဟို V ရှိတဲ့အချိန်မှာလုပ်ပါလို့ဒီသချင်းသွင်းနေဆိုတာဆိုပြီးဟိုအိမ်မှာပဲကျွန်တော် home studio လုပ်ထားဆိုတော့ကျွန်တော်ပဲအတန်ဖမ်းမိသူ့ပဲအတန်သူ့သူသွင်းနေတဲ့ချင်းလေးသွင်းလိုက်အဲ့လို4ပါးလေးနဲ့ပဲကွန်မြတ်တို့နဲ့ရိုက်ဖြစ်ပြီးတော့ပရိသတ်စီကို share ပေးပြတာပေါ့ဟောပေါ့သချင်းကတော့အရင်ဟိုပေါ့ဒွေရူးလင်းနေတဲ့ကြီးတော့မဟုတ်ဘူးဘောလေးနဲ့လူငယ်ကြားမှာနားထောင်မယ်ကလေးကြားမှာနားထောင်မယ်ပြိသက်တွေလူငယ်ဆယ်ကျော်သက်တွေကြားမှာနားထောင်လို့ရအောင်မယ်လုပ်ထားအဲဘလိုပဲဖြစ်ဖြစ်ပါဟိုဒီလိုမျိုးဝေဖန်ပေးတာနဲ့ဝေဖန်ပေးတဲ့ပြိသက်တိုင်းကိုကျေးဇူးတင်ပါတယ်အဲနောက်ပိုင်းလဲအဲကျွန်တော်သူ့ဘောနော်ကွဲပြားတဲ့ပုံစံလေးလုပ်ပေးသွားပါမယ်ဒါမဲ့လဲအေးဆေးဘောနော်ဟိုသူကကြတော့ရုပ်ရှင်မင်းသမီးလေးဒီ line ကမဟုတ်ဘူးဆိုတော့သူအားတဲ့အခြေလေးအဲအဲ့လိုမျိုးလေးကျွန်တော်သူ့ကိုလုပ်ပေးတာဟုတ်ကျွန်တော်ဆိုစေချင်ကျွန်တော်ဆိုစေချင်တာဆိုဘာဖြစ်လို့ဆိုတော့ရှေ့မှာကတပုတ်ရှိရလေအမားကြတော့မိမရေးလို့အမားတချင်ကြတော့ဆဆောက်ဝင်ထွက်ချင်ကြတယ်။ဒီမြန်လေးကိုရန်ဖြစ်လိမ့်မယ်လို့အဲ့တော့ကြောက်ကြောက်ချစ်တဲ့အကြောင်းလေးဆိုပါလားလို့ဆိုကျွန်တော်ရေးဆိုတယ်ဟုတ်ကဲ့အဲဒါကတော့အမားကတော့ပို့ပြီးတော့ပို့သွားတာပါနော်။ဘာကြောင့်ပို့သွားလဲဆိုတော့ပထမအဦးဆုံးလေရွှေမုံရည်ကိုမထင်ထားတဲ့ပထမအဦးဆုံးတချင်းဆိုတဲ့ပို့ဆိုတော့ပို့ပြီးတော့စိတ်ဝင်စားကြတာပါနော်။အဲဒီပုတ်လေးလဲသူအဓိကတော့သူပရိသတ်တွေအတွက်ပါ။ဟိုသူပရိသတ်တွေအတွက်ဘာဖြစ်သူပရိသတ်တွေသူ့ဟိုရတလေးတစ်မျိုးလေးနဲ့မြင်ရအောင်လို့ကျွန်တော်ကဒါသူ့အမျိုးသားတယောက်နည်းနည်းပဲပေးရဟိုတက်နိုင်တဲ့အပိုင်းလေးရပါနော်။ဆပ်ပို့ပေးရပါဒါပါပဲကိုမိမောက် LLR လေးပါ။ခွေထွက်ဖို့တော့မရှိဇက်ကတော့ခဏခဏလာပြောတယ်ကျွန်တော်ကကြတော့ဟိုစာချုပ်ရှိနေတော့ဟိုအစင်မပြေဘူးလေအပြင်ထွက်ရိုက်ဖို့ဆိုတော့မိမနဲ့ကဟိုပါလေမရိုက်ဖြစ်သေးဘူးတော့ဆက်တော့ဟုတ်